ါခင်ဗျာဒါ channel ကိုလည်း subscribe လေးနှိပ်ပေးပါအောင်ခင်ဗျာအားလုံးပဲမင်္ဂလာပါခင်ဗျာ YouTube မှာပတ်သက်ချာမယ်ဆိုရင်မဖြစ်မနေလှူထားရမယ်အချက်ကလေးတွေကိုဒီ video file အနေနဲ့မျှဝေပေးသွားပါမယ် YouTube မှာပတ်သက်ချာမယ်ဆိုရင် setting ပိုင်းလေးတွေကိုမဖြစ်မနေရှင်းထားတင်ပါတယ်မိမိရဲ့ဖုန်းမှာရှိတဲ့ browse တစ်ခုခုကနေဝင်ပါအခုကတော့ Chrome browse ကနေဝင်ကြပါမယ်မိမိရဲ့ဖုန်းထဲမှာbrowser ကိုဖွင့်လိုက်ပြီဆိုရင် YouTube ဆိုတာဒီနေရာမှာဒီလိုတွေ့ပါမယ်တကယ်လို့ဒီနေရာမှာမတွေ့ဘူးဆိုရင် fast or thai web address ဆိုတဲ့နေရာလေးကိုကလေးလုပ်ပြီးတော့ www.youtube.com ဆိုပြီးတော့ youtube.com ဆိုပြီးတော့ search လိုက်ပါတကယ်လို့မိမိရဲ့ဖုန်းမှာကွန်ပျူတာလိုမျိုးဒီလိုမျိုးမပေါ်ဘူးဆိုရင်တော့ဒီအပေါ်ဆုံးညာဘက်တောင်းမှာအဆက်၃ချမ်းလေးကိုနှိပ်ပြီးတော့ဒီနေရာမှာ desktop size ဆိုတဲ့ဟာကိုအမှန်စစ်ပေးလိုက်ပါ desktop size ဆိုတဲ့ဟာကိုအမှန်စစ်ပေးလိုက်လို့ရှိရင်ဒီလို computer လိုမျိုး icon ဒီလိုမျိုးပေါ်လာဒီလိုမျိုးပေါ်လာပြီဆိုရင် YouTube setting ပိုင်းလေးကိုရှင်းရတာအဆင်ပြေပါတယ်ဟုတ်ပြီဒါဆိုရင်တော့ဒီမှာညာဘက်တောင်းသားလေးမှာ icon လေးကိုတစ်ချက်နှိပ်မယ်ဒီ icon လေးကိုပေါ့နော်လက်ကလေးနဲ့နည်းနည်းရှစ်လိုက်ပါဆက်ပြလို့ရှင်ဒီ icon လေးကို click ချက်လုပ်မယ် line မကောင်းရင်တော့ချက်ချင်းမပေါ်ပါဘူး line ကောင်းရင်တော့ချက်ချင်းပေါ်ပါတယ်ဒီဘက်မှာဒီလိုပေါ်လာရင်ဒီမှာ second icon လေးကိုတစ်ချက် click လုပ်လိုက်မယ်ဒီလိုပေါ်လာလို့ရှိရင် your account ရဲ့အောက်မှာ view additional feature အစင်းရောက်စာတန်းလေးကိုတစ်ချက် click လုပ်မယ်ဒီနေရာမှာဒီလိုပေါ်လာလို့ရှိရင်ဖုန်းရဲ့ screen ကိုနည်းနည်းရှင်းလိုက်ပါမှာ upload the file ဆိုတဲ့ဟာပေါ့နော် upload the file ဆိုတဲ့ဟာကို upload the file ဆိုတဲ့ဟာကိုတစ်ချက်နှိပ်လိုက်ပါဟုတ်ပြီဒါဆိုရင်မိမိရဲ့ YouTube setting ပိုင်းလေးတွေကိုရှင်းထားလို့ရပြီပေါ့နော်ရှင်းမယ် privacy ဆိုတဲ့နေရာလေးကိုစပြီးရှင်းမယ် privacy နေရာမှာ click ချက်လုပ်မယ် public ပေါ့နော် only private only private ပေါ့နော် public ကိုကျော်တော့ထားပေးရမယ်ဘာလို့လဲဆိုရင်တော့ကျော်တို့ထင်တဲ့ဗီဒီယိုတွေကိုလူတိုင်းလိုလိုမြင်တွေ့ရအောင်ပေါ့နော်လူတိုင်းလိုလိုကြည့်ခွင့်ရအောင် public ကိုထားပေးရမယ်တကယ်လို့အောက်မှာ only private ထားလို့ရှိရင်တော့ private ကိုထားလို့ရှိရင်တော့မိမိဗီဒီယိုကိုမိမိကလွှဲရင်မြင်သူတယောက်ကမှမြင်တွေ့ခွင့်ရမှာမဟုတ်ပါဘူး only ဆိုတာကတော့လည်းမတွေ့ဘူးမှမတွေ့ပါဘူးပေါ့နော်ဒါဆိုရင် public ကိုထားလိုက်မယ်ဟုတ်ပြီနောက်တစ်ခုကcategory မှာ category ကိုချိန်မယ် category ဆိုတဲ့နေရာလေးကိုညချောင်းလေးကိုနှိပ်လိုက်လို့ရှင်ဒီလိုပေါ်လာမယ်မိမိပြုလို့မဲ့ YouTube account ဟာဥပမာအနေနဲ့တရှင်းနေတင်မလားပေါ့နော် game နေတင်မလား game နဲ့ပတ်သက်တဲ့ video file တွေပထမဦးဆုံးမှာ car ပေါ့နော် car visioning ဒါကတော့ car နဲ့ပတ်သက်တဲ့ဟာတွေပေါ့နော်ဥပမာပညာရေး education ပညာရေးနဲ့ပတ်သက်တဲ့ video file လားပေါ့နော် entertainmentဒါတိမဆိုတာဖြောပြေးရေဖြောပြေးရေနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်လေးတွေကိုတင်နေတာလားဒါမှမဟုတ် flame animation ဒီဗီဒီယိုတွေနဲ့ပတ်သက်တဲ့ဒီ effect တွေပေါ့နော်ပြီးတော့ gaming ပေါ့နော် game နဲ့ပတ်သက်တဲ့ဗီဒီယိုဖိုင်တွေလားပေါ့နော်ဒါမှမဟုတ် music နဲ့ပတ်သက်တဲ့ဗီဒီယိုဖိုင်တွေလားတခြားဟာတွေပေါ့နော်ဒီမှာ people and block နဲ့ပတ်သက်တဲ့ဟာတွေလားဒါမှမဟုတ် pit and animate ကျိစံတွေနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်တွေလားပေါ့နော်Science and technology ဒါသိပ္ပံနဲ့ပတ်သက်တဲ့ဉာဏ်ပညာပိုင်းလေးတွေပေါ့နော်ဒါမှမဟုတ် sport အကစားနဲ့ပတ်သက်တဲ့ video file တွေလားဒါမှမဟုတ် travel event ပေါ့နော်ခီးတော့တဲ့ပတ်သက်တဲ့ video file တွေလားဒီနေရာမှာမိမိပြုလို့ရတဲ့ video file ရဲ့မိမိပြုလို့ရတဲ့ video file နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေနဲ့ကိုင်းမြင်မဲ့ဟာလေးတွေကိုရေးပေးကြမယ်ဒါမှမဟုတ်တချင်းတွေလုပ်ပြီးတော့တင်ကျင်တယ်ဒါမှမဟုတ် sport အကစားနဲ့ပတ်သက်တဲ့အားလေးတင်ကျင်တယ်ဆိုရင်ဒီမှာ sport ကိုနှိပ်လိုက်မယ်မိမိကအာကသနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်လေးတွေကိုတင်ကျင်တယ်ဆိုရင်ဒီမှာ support ကိုရွေးပြီးထားလိုက်တယ်။နောက်တစ်ခု license ပေါ့နော် license ကြတော့ဒါအရေးကြီးပါတယ်။ဒီနေရာမှာမျှော်ဆောင်လေးတစ်ချက်ကလေးလွတ်လိုက်မယ်။အပေါ်ဆုံးမှာ standard YouTube license standard YouTube license ကိုဒီတော့ထားလို့ရှိရင်တော့မိမိတင်တဲ့ဗီဒီယိုဖိုင်တွေကိုတခြားသူတွေယူတင်လို့ရှိရင်တော့သူတို့က copyright ညီပြီးတော့အကောင့်တွေပြစ်ခင်ရမှာဖြစ်ပါတယ်။အောက်မှာ create comment
attribution ဆိုတာကြတော့ဒီကောင်လေးကို message ဒီကောင်လေးကိုထားလိုက်လို့ရှိရင်တော့မိမိတင်တဲ့ video file တွေကိုတခြားသူတွေယူတင်ခွင့်ရှိတယ်ပေါ့နော်တင်လို့ရတယ်တကယ်လို့မိမိတင်တဲ့ video file တွေကိုတခြားသူတွေယူတင်ခွင့်မပေးချင်ဘူးခွင့်မပြုချင်ဘူးဆိုရင် standard review license ကိုထားလိုက်ပါ title မှာ title ကကြတော့မိမိပြောလိုတဲ့ခေါင်းစဉ်ပေါ့နော်ဥပမာမိမိတင်နေတဲ့ video file မိမိတင်တဲ့ video file တွေမှာပါလာအောင်ပေါ့နော်ခေါင်းစဉ်လေးတွေကိုတခါလေဒီနေရာမှာရေးထားလို့ရှိရင်တော့ကိုနောက်ထပ်ရေးရတာလေးတက်တာလားပေါ့နော်ဒီမှာ description ကကြတော့မိမိ video file တစ်ခုခုတင်လိုက်ပြီဆိုရင်အောက်မှာ video file အောက်မှာ description အနေနဲ့ပေါ်ပြခြင်းနဲ့အကြောင်းအရာလေးတွေကိုဒီနေရာမှာရေးပေးထားလို့ရှိရင်ကျွန်တော်တို့ဗီဒီယိုတင်တိုင်းတင်တိုင်းဒါအမြဲတမ်းအော်တိုပါလာမှာဖြစ်ပါတယ်မိမိစာရေးရလည်းတက်တာလားပေါ့နော်ဒီနေရာမှာရေးထားလို့ရပါမယ်နောက်တစ်ခု tab ကကြတော့ tab နောက်တစ်ခုကကြတော့ကျွန်တော်တို့ဒီမှာ sorry tab ကကြတော့မိမိဗီဒီယိုဖိုင်တစ်ခုတင်လိုက်ပြီဆိုရင်ဒီ tab လေးတွေကဗီဒီယိုဖိုင်ရဲ့အောက်မှာပါလာမှာဖြစ်ပါတယ်ဒီစုံတယောက်က YouTube မှာထားလို့ရှိရင်မိမိထည့်လို့ထားရဲအကြောင်းအရာလေးနဲ့ပတ်သက်ပြီးတော့ပါလာလို့ရှိရင်သူ့အလိုလိုအောက်မှာသူ့နဲ့ကိုင်းညီတဲ့ဟာလေးတွေကိုဟောပြပေးတော့မှာဖြစ်ပါတယ်ဒါလည်းအရေးကြီးပါတယ်ဒါလည်းဒီနေရာမှာလောက်ထားဒီနေရာမှာရေးပေးထားကြပါမယ်နောက်တစ်ခု comment and rating comment ကကြတော့ကျွန်တော်တို့ဒီနေရာမှာ message ပေးထားရမယ်ပေါ့နော်ဗီဒီယိုကြည့်တဲ့လူတွေ comment တွေပါတယ်ပေးခြင်းဆိုရင်မှာcomment ပေးလို့ရအောင်ပေါ့နော်မှာ all of comment ကိုကျွန်တော်တို့လုပ်ပေးထားမယ်ဒါမှ YouTube ရမှာကျွန်တော်တို့ subscriber တွေ comment ပေးလို့ရမယ်တော်ဒီမှာ monetize နဲ့ပတ်သက်တဲ့ဟာလေးတွေမှာလည်းဒီမှာအမှတ်စစ်ပေးထားလိုက်ပါအဲ monetize ပေါ့နော်နောက်တစ်ခုကနောက်ဆုံးတော့ဘာမှမဟုတ်တော့ပါဘူးကျွန်တော်ဒီမှာ video link မှာလည်းကျွန်တော်တို့ဒီမှာ english ကိုရေးပေးထားတယ်ကျွန်တော်ကတော့ english ကိုပဲရေးပေးထားလိုက်ပါနောက်တစ်ခုက caption certification caption certification မှာလဲကျွန်တော်ဒီနေရာမှာလဲကျွန်တော်ကတော့ဘာမှမရေးထားပါဘူးဒီမှာ select one တဲ့ဒီတိုင်းပဲထားပါမယ်ဟုတ်ပြီဒါဆိုရင်မိမိရဲ့ YouTube setting ပိုင်းလေးတွေကိုရှင်းပြပြီးဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာ6ဆိုတဲ့ဟာ SAV6 ဆိုတဲ့ဟာကိုနှိပ်ပြလိုက်ပါဟုတ်ပြီဒါဆိုရင်တော့ကျွန်တော် YouTube setting ပိုင်းလေးတွေရှင်းပြတော့ပြီဖြစ်ပါတယ်ဒါကမဖြစ်မနေလောက်ထားရမယ့်ဟာလေးတွေပါကျွန်တော်ရဲ့ YouTube channel ကိုလည်း subscribe လေးလုပ်ပေးတော့